ဘာသာပေါင်းတွေငြိမ်းချမ်းကြစေမြန်မာနိုင်ငံသူနိုင်ငံသားတွေချမ်းမြေ့ကြပါစေတောင်းတကြောင်းကြရင်တွေလူကင်းကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေလေတာတွေပေးဝေမနာလိုရင်ကင်းပါစေဝန်တိုးရင်ရှင်းပါစေမူရီတန်နှလုံးသားနဲ့လေအစဉ်ပြုံးမဲ့များပွင့်လန်းကြပါစေမောင်တဲလူပို့သားမြတ်တာဝေ